왜 대신 왜 살아? 맞아. 내가 변호님이 타놈을 타이러 봐야이마. 아, 뭐, 나 배워야 누르래, 뭐. 에, 이해하면 얘기 좀 얘기하마. 아, 뭐, 예, 얘기하면 얘기하네. 뭐, 얘 유야 배도 뭐. 그 타다. 어, 땀. 타이너? ว่าเอ้ยอ้าวบ่าเจ้าเต้นน่ะรู้เลยอ่ะตาบ่ากองตาได้ตื่นเลยมันเลยเมียสิในละว่าแม่บ่พ่นนี่อูซาบ่ตาบ่แม่นี่บ่ากองตามาหมองท้องตาได้มั้ยทมิ้นสินซันเป้ยุ้งเนี่ยเจ้าจ๋อพ่อเลยตะกะติเลยว่ากูจองเลยตาย่าจ๋อเลยจ๋าไม่รู้ถ้าเว้ยซาบ่าตายเมียพี่เนี่ยเมียหูมาอศีพี่ได้ไม่ถูกอพ่อเป็ดสมูล่ะจาบี พ่อเลยนักงานจ้างมาสิแหละพี่เนี่ยไม่ตั้วปูนี่โหมาตรุอศีพี่มาวะอ๋อตายตุ๊ญาไหนไงมาเนี่ยอ่ะเสียชื่อมาล่ะเนี่ยตูรามหมูฟูโหมานีซีซ้าซิก็จี้อ่ะจี้เนี่ยพี่แล้วเมียเพเนี่ยเมียหูมาตะทิซ้าลงนี่ล่ะหมูฟูใส่อยู่มาอลุลุกว่าล่ะลุกมาแล้วตาลุกไล่อ่ะเนาะแน่ๆเลยมาใส่ไม่ชันน่ะพ่อเหอพ่อเลยอกูรู้ไล่ตุยพี่แล้วปูนี่ด้อล่ะเว้ยไม่ปูว่าเนี่ย เดี๋ยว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 เด
没有没呢，把鸡啊！没见地都也没嘛，没见哦呢。你妈妈都没跟他住呢。哎，你跟我不来一天了，啥的呀？没让他跟我爸弄个垃圾，鸡都把别的花。给，多加把肉花，没弄一片片做，两毛半毛片，把你滚的嘛，多片都要的，俺啥的嘛都拿没片加完的花。啥的？怎么样就忙着？哎，要不要？靠，多了花，要靠，多了花啊！我这都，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 我这都
မီးဖော်ပြီးတော့လားဘာဆောင်လဲစားရပါဦးတော်လေးရဲ့ခဏနေကြရင် training ကိုခင်မုန်းတဲ့ချိန်ထားလေသမီးလည်းပြင်မလိုက်တာမလက်ပြရညနေပြရလဲသမီးပြင်မပြီးလဲပါစိုးလို့ပါမပြင်မမှဘူးဒေါ်လေးကလည်းသမီးကလေအခုပြင်းနေတဲ့တိုင်ပြေခုံပြပြိုင်မှာမဆူရမှာဖြစ်မှာအဲ့ဆူရလို့ရှင်လဲစီးခဲဝင်ပြိုင်ကြလေးကသမီးလေးပြင်မမှဆိုလို့ပြောနေတာပါကွယ်ဒေါ်လေးသမီးရဲ့အိမ်မက်ကလေပြင်းလဲမော်ကပထမဆူပဲဖြစ်ချင်တာထိုက်တန်တဲ့ဆူတစိတ်ကိုရဖို့အတွက်ထိုက်တန်တဲ့ပေးဆက်မှုတော့ပေးရမှာပေါ့နော်ဟုတ်ပါပြီမှန်ကန်တဲ့အတွေးခေါ်နဲ့မလျှော့တဲ့ဇွဲလုံးလားရှိရင်ဖြစ်ချင်တဲ့စံနာရပြည့်ပါပါသမီးရဲ့
来，太。给，拿着脚。嗯，这着，伢你咋着都别来了没？别来。那是有问题，对吗？那得别弄的回来嘞，比如那我偏看房了。好好啦，那我来，伢你咋穿呢？我看房来穿了。啊，那来个，这些的 training 呢，顾客也不让来哦。啊，谁搞的？谁搞的？我冇。你这个骗人的，别搞么来弄啊！少爷，我苦钱买的，那搞呢嘛，时间问别冇，别搞呢嘛，细腻啊，哪来比吧？嗯。打算时间比嘛呗，弄啊，骗他们说了。嗯不。哦，时间不多少。那汤色都好，不好吧？呜，今天请他比他请你了吧？那你爱对没哩呢？走，那我咋自己买素鸭来先哩？走，啥子拿公文去？那，比啊，不能讲了。哦，走，别弄了，该别了 ，Thank you 呢。没有，刘老爹多大不面子的。你说八路路村的业务，没说你呢哦，先别给我了。八片的刘老啊，别他妈难老些呀喂，谁给你有你的？谁给你把别出卖？啊，俺说没有，本身本来吧我。都这么慌啊，没有都没。有钱的话就去买，没钱的话就出卖是吧？都在旁边等着去过来。啊，钱够拿不过。陪下来呀，谁都得没家亲戚嘛，好多地段奶奶爸爸都去嘛哦。你们多呀嘛，来呀不？俺们比我吧，咱们没眼力，龙哥龙龙的，没条件多嘞，没得给人家多嘞，没衣裳的少多嘞。他哥也没呀，怕没呀？那个不三票，成功的也挂。陪陪路肯定没丢了哦。啊，不搞一道嘛 ，hybrid 的撇工的，加了流行陪路嘛，跟那的我晓得呀，哪个弄嘛？哪是呀那个？你比人家多得了多嘞，都我晓得呀哩，哈。不会也就讲了不？那个，那刚刚表弟，不，你表弟的话，是吗？那毕竟多少钱去？喏，没六万产品少你个，咋呗？不，当家的红端的地方端的，陪家的小端的。啊，你那小端的干么不过？俺妈那是十里家了，俺多比我吃呀嘛。俺妈表弟的，没白妈不端的喏，六万块产品少你，咋呗呀？哎，走，放给放来的。哎，走。这里吗？小奶猪啊，奶奶猪，都炒不到。哎，你说重要的没呀？双嘴嘛，他不娘的。没人拿来骗我嘛？俺们永远不挂的呀，对吗？好了啦，没么挂的，马路口。
သူဘာဖြစ်သွားလဲမသိဘူးတိုက်လိုက်တာကတော့တော်တော်ပြင်းလာပဲဘာမှမဖြစ်ပါစေနဲ့လို့မဆုတောင်းပါနဲ့မင်းကိုကူညီပေးတင်တာဒါမှမဟုတ်ပြက်ပြက်ခဲ့ပါပြောတယ်ငယ်ဟေးချမ်းသာရောင်မင်းခုဘာမှလဲငါမင်းစီလာမလို့လေအားရောင်မလာနဲ့မင်းတပည့်ဆိုင်ကပဲစောင့်နေတယ်ငါလာခဲ့မယ်ဘာလဲမင်းစောစောစီစီတပွဲနှွဲကျင်သေးလို့လားမဟုတ်ပါဘူးငါလာရင်ပြောပြမယ်ကွာဒါပဲနားရောင爸爸你为什么不能那爸老子哎呀你爸爸你啊爸我记你啊我读掉我拉上面我读了我我读掉我是吧你妈别理解了你吧哎没人你的他那边我没表了眼睛不好ဒီမင်းရှောက်ရှောက်မပြောနဲ့မင်းကလေးကပေါ်တောင်နဲ့ခန်းကအပြေးလေးချင်းနေကြအဲ့ဒါဒီလေးများတွေ့မလားဒါကြီးပြန်မပြရလေကောင်းရဲ့မင်းကအုပ်စုနဲ့လည်းပြည့်တယောက်တည်းနဲ့လည်းပြည့်အခုမင်းကလေးတယောက်ကိုလာဆောင်တဲ့ခါကျမှငေါ့အပေါ်ခေါ်လာတယ်ဖေမင်းမစားဘူးပိတ်ငါပြောလာရင်နားထောင်မင်းကစွမ်းဦးနဲ့ငါဒီနားမှာနေဒါမှတပွေချင်းဆိုတော့မနိုင်ဒါပဲဒီကောင်ခံလာတဲ့ခါကျအောင်လိုက်ပါလားလေ။မြန်မာနဲ့တရားငါထွက်ပြေးရတာပေါ့။ဒါဆိုအဲ့ကောင်မလေးကဘာလုပ်လဲ။နေရတယ်ကွာ။ဘာဖြစ်သွားလဲသိကျင်လို့ငါပြေးလာဆောက်ရှိနေတာ။တကယ်ဆိုရင်ငါသူ့ကိုကူညီတင်နေတယ်ကွာ။ဒါမှငါပြက်ကွက်ခဲ့။အဲ့ဒါကိုလည်းငါ့ကိုငါအဖြစ်ရှိရတယ်လို့ငါခံစားနေတာ။ဟော။တိတ်လည်းမစိုးရင်ပါလေခေါင်းက။သူလည်းပုံပိုင်တော့ပဲဖြစ်မှာပါလန့်ပြီးနားနေရလည်းဖြစ်နိုင်တာပါငါသူ့အဲ့လိုမျိုးပုံပိုင်ရုံလေးတောင်မှဖြစ်စီခြင်းဟာဆောင်းရင်းမလာလို့ထင်လို့ငါတို့ကပြန်တော့မှာဟာလေကောင်းပါလေးရှိသွားတယ်ပါငါတော့ဆေးရုံကဆင်းပြီးကြရရခုံမရောက်ဖြစ်ဘူးဘာဖြစ်လို့သွားစရာမလိုတော့ဘူးလေသူ့ရှိတော့လေသွားပြီးကွာလမ်းတော့မချောင်းနဲ့တော့ဒါဆိုမင်းသူ့တကယ်ပြင်ဆင်ပေးလိုက်ပြီမင်းစမေးလို့ဘလို့ဖြစ်မှာလဲ။သူ့ဝါကြီးတစ်ခုလုံးကိုဝီရှဲပုံမှာပြက်တင်လိုက်ရတယ်ကွာ။ငါဒီဝီရှဲကြီးကိုတွန့်ပြီးတော့တက်ကြည့်သွား။ဒါလည်းဟုတ်တာကွာ။တထားလိုက်ပါတော့ကွာ။ပြောပြောကြည့်ပါနော်။ဒါပြည့်တို့ကြည့်သွားဦးကြမယ်။မင်းလာခေါ်တာဟမ်ဘာရှိလို့လဲတပည့်တိုင်းသွားမယ်လေပြီးတော့မင်းကိုမေးရတယ်အာမေးလေမေးပေါ့ဟိုရောမင်းကစိုက်မထိုင်ပြီးတော့အေးစိစိမေးတယ်အာဒီစိတ်ပြီးသွားတယ်ဘုကအိမ်မှာအေးစိစိနေတယ်ဘာပြီးပြီးရလားဆိုလဲဘွာဒီကောင်းတယ်နော်အေးကောင်းပါတယ်ကွယ်ကောင်းပါတယ်အော်ဟုတ်ကဲ့ဟုတ်ကဲ့ဒီမှာမင်းအခုလိုအင်းနီမိုးလုပ်နေရတယ်ကောင်းပါလေရန်အေးတာပေါ့နော်အဲဟုတ်တယ်အဲဆိုလဲငါသွားတော့ပြီဆိုင်ပါလိမ့်ရှင်ဟာအဲ့ဒီမှာပေါ့ဘောငါကြည့်ရဲ့အဲ့ဖားနေစီအေးနောက်ကထပ်ဆိုးလို့ကတော့မင်းတို့နိုင်ငံကြီးအဖွာပို့ကိုပို့မှာဩအဖွာကလည်းတားမသွားမှန်းသိရတဲ့တန်းတွေဒါကိုအကြက်ခိုင်နေရမလားအဲ့ဒါလည်းပါတယ်နော်အဖွာစိတ်ဆင်းရဲမခံနိုင်တော့လို့လည်းပါတယ်
มินดีกาทับพี่แล้วปัญหาเลยเนาะพ่อป้อกูปู่มาเนาะพ่อเอ๋ต้าโอ้ปู่เมปู่เมเนี่ยอาม่าท้าคว้าได้เลยเหรอเปล่าตัดเด็ดตัดเด็ดเราจะทําไม่ซ้ําเราควาทําไม่จํามีอะไรเนาะครับပြန်ပြီးတော့ကျမ်းမာရေးပို့ပြီးတော့ကောင်းတာပါ။ဟုတ်လို့လားကွာ။ထုတ်တာပေါ့။ငါပြည်တဲ့ပဲဆိုရင်ငါနဲ့ဒီရမှာပြည့်တယ်ကွာ။ဟမ်။ဒီခါမှနေမကောင်းပြည့်တယ်ကွာ။မင်းနဲ့တော့ရောက်ပါရဲ့ကွာ။ဟမ်။ပြည့်တယ်လား။ဟဲ့ကွာ။ဒီနေရာတော့မဟုတ်ဘူး။ကနေ့ကိုရင်းတော့ပြတ်ပြောင်းလာတာ။ဟာ။ဟာဟဲ့။ကျွမ်းငါနဲ့အထက်တန်းတော့နဲ့ပြည့်နေတယ်။ခင်ဗျာ။အားကစားလေးပေါ့လေ။ဟဲ့။ဟိုလူကအပြီးပြီးနေတယ်။ဘာဖြစ်လို့လဲ။ငါနဲ့ပြီးဖို့ပြီးပဲတမိချင်းကကားစစ်တစ်ဖြစ်သွားတယ်ဟာ။တန်ရတော်တော်ပြင်းတော့။ပြင်းနေ။ချောတော့မဟုတ်လို့မရတော့။เออเชียงอ่ะผิดตัวอ่ะไม่มีจาได้หรอกว่าพอตลอดอ่ะเว้ยงาเนี่ยดูดีเลี้ยงเองเนี่ยถ้าสมมุติคุณเนี่ยตังค์เองเหรอคุณซื้อยอมมาเว้ยบ่คุณมาถั่วล่ะคุณซื้อเว้ยไปดิอ๋อเนี่ยเดี๋ยวเองนี่บ่ายจะพูดต่อเลยอ่ะဟိုင်းကြီးနဲ့မင်းရာမင်းနဲ့ငါနဲ့ပန်းချန်တယ်ပါကားဆောင်တယ်ဆိုတဲ့ကောင်မလေးရာစောစောကမင်းတင်နေချင်းပြောထားတယ်ချက်တော့လှုပ်လို့မရတော့ဘူးဆိုတဲ့ကောင်မလေးပဲเดี๋ยวอย่าบอกว่าดีเลยอ่ะ
ပြည့်စုံလို့ချိုးရဲမှုကြောင့်ပြောင်းပြင်မသွားနိုင်ပါဘူး။ဒီတော့ဖြစ်မှာ။ဒီပြည့်စုံတဲ့ဖြစ်လို့။ချော်လေးလိုပဲ။ချော်လေးလိုကဘာ။ဆန်းလာကြောမှုပြည့်စုံ။ဒီလိုပဲရုပ်ကန်ကျွမ်းထားနေတာလေ။ပြီးတော့တမိချင်တော့ ဒါရေးဆိုတာဘာပြောမှမစတော့ဘူးလေ။ကိုမေကိုတမီကွာရရနောက်ကြခဲ့ရပြီတို့လေ။ညမွေးတွေကိုရှင်ပြန်ခွင့်မရလို့။ဒီကြကြ။တမီချစ်တဲ့အားကစားကိုတမီရှင်ပြန်ခွင့်မရလေ။ဟာမိုးကွန်ကြီးတို့ရတာပဲ။ဒါမိခွန်ရတဲ့ ပြောလေဆောင်းကိုနောက်တစ်ခုမေးမယ်နော်နောက်စိတ်မဆိုးပါနဲ့နောက်ဆင်းရွာဆင်းပြီးရရင်ဆောင်းဘာလို့နောက်တစ်ခေါက်မှလာမကြည့်ရလဲဟုတ်လားကိုတော်တတိမထားမိဘူးကိုတော်မှလုပ်တယ်ရမ်းများနေတယ်ကွာအဖေကလည်းဘယ်မှမသွားဘူးဆိုတော့ဘယ်မှမသွားဖြစ်ဘူးခါလေးလုပ်ပြီးရင်လည်းရောက်လာတာပဲဥစား ဘုရားလုပ်တယ်ရမ်းများတော့ဘယ်မှမထွက်ဖြစ်ဘူးဆောင်းနော်နော်နေကောင်းတယ်မလားဟယ်လိုဟယ်လိုချားပါလေနော်လည်းပါကြားရင်ပြန်ပြေးလေဝတ်ချေတန်းချေတယ်မင်းနေတယ်မိကုန်းနေမလို့လေဟုတ်ပါဘွာဆောင်းနော်မေးမယ်နော် นอนน่ะตะเกยไปไม่ตื่นจริงหรอล่ะฮะล่ะหุบบ่กว่าโหนัวอะกูสรุปว่าไม่ตั้วล่ะไหนไม่ลาไหนขึ้นนี่တော့ซ้อมซ้าเลยซ้อมว่าน้องตกขึ้นตาหลุเปล่าไล่ตาล่ะฮะล่ะโหเลยหุบบ่ตาซ้อมนี่น้องเนี่ยซะไปง่าอีหลาเตียไปโล ဒါနဲ့တော့ဆိုတော့အတော်တော့ဘူးဘယ်ပါဘယ်ပါ
ู้มาเนี่ยไม่ตุ้ยเจ๋งเลยทีลุลงนี่ลุไม่ยาวเลยลุยไอ้ลุผิดลาไปสุยป้าวันจินเนี่ยที่ตุ้ยเสียสามชั่วชีวิตဖြစ်မဲ့နေရာမျိုးမှာရှုခင်းလေးကိုသွားကြည့်ဟုတ်လေကောင်းတဲ့နေရာတွေသွားရှုဟုတ်အတော်မောင်စွမ်းကိုဖုန်းဆက်ပြီးခေါ်လိုက်ရမလားလေတမီးတို့ကြောင့်မပြောရနဲ့တော့တော်တော်တမီးဘဝမတူမရှိတော့တမီးတို့အစ်မပြေကြအောင်လားว้าวยောက်ป๋าพี่ลิตะมี้บ่คลีนแน่เป๋ชิรอบาก้าวมาเลยกูทีโลสิ้นยิ้มมันๆนี่ดูเลยซ้อๆเลือดเผาะอ่ะตะมี้บ่ามาอ้าเหงื่อมีเนี่ยตะมี้ดูกันก้าวเนี่ยဆိုရာအသက်မတည်ခြင်းညှော်လင်းချက်ရှိအဲ့ဒီညှော်လင်းချက်အတွက်ခွင့်ရေးစွာရှိလာမှာပဲကုလလို့စေသမီးကျမနေပေါ့ပြောအောင်လေအပြင်းလေးပါလေချက်ဟုတ်သမီးတင်ငယ်ချင်းခေဖို့သမီးကိုလာခေါ်ဖို့တော့ဖုန်းဆက်ပေးရမလားเจ้ามาดูบ่ได้เจ้าพ่อไข่ไล่ลูกดีหน้าก็ยาล่ะโอ้ดีหน้ามาดิโอ้บมุขิมังสวยแล้วไอ้เนี่ยพี่บมุขิมังสวยอ้าวดีหน้ามาไอ้แหละมันก็ไม่จ๋าพูป่ะอืออ้าวฉะนั้นแล้วมาตั๋วอยู่แล้วพี่อ๋อไม่ใช่ป่ะโหยาวတော့ไอ้เนี่ยဝင်มาป่ะอ๋อใช่ฉะนั้นอะเปลี่ยนมาไว้ทําให้เลยโหนี่อ่ะดิခင်မုတ်တငယ်ချင်းကြောင်းကြတာကျွန်တော်တကယ်စိတ်မကောင်းပါဘူးဗျာအခုတော့သူစိတ်ရောဆင်းပြီလားအခုတော့သူစိတ်ရောဆင်းသွားပါပြီဒါမှလည်းအခုချိန်ထိခွေးချက်ပုံမှာပဲပေါ့လောကတော်တော်တနာဖို့ကောင်းတာသူစိတ်ထဲလည်းတော်တော်ကြာနေတယ်ဟုတ်ခင်မုတ်သူစီရောက်ပြီလားဟုတ်တနည်းကတော့ရောက်ပါတယ်ဒါမှလည်းသူ့ချိန်ကဘာမှထူးကြောင်မလားတော့အဘိစကားပြောတာအတိတ်ပဲမရှိဘူးဖြစ်နေ။ဟာဒါဆိုရင်သူလုံးဝလမ်းမလျှောက်နိုင်တော့ဘူးပေါ့။အဲ့လိုပဲပြောရမှာပေါ့ရှင်။တင်ပစုံရိုးကိုထိလိုက်သွားတယ်လို့ပြောတာပဲ။သူ့ကိုအဲ့ဒီအကြောင်းလေးမေးရတယ်။အားလဲနာတယ်။တနာလဲတနာတယ်။သူကလည်းအဲ့ဒီအကြောင်းကိုပြောချင်မေးရပါဘူး။
Hello? Tami, Andy, ma. Oh, Andy, piao ba. Andy, Tami, o kuni de kuo dao ni. Piao ba, Andy, Tami ba kuni pe yam le. No, li. Ban yan li ba li kuo thua piao. Apo lu pi ba la ye. Oh, ya ba le, Andy. No, kuo jin ne de la. Tami ne suan tua ma ba. Andy le dai don tha ba le. Ya so yin, Tami ku che chin la ke me li. Chi su ba le Tami ye. ဒီနေ့တော့မလာနိုင်ဘူးလေ။လက်ကင်မလေးစောစောတော့မလာခဲ့ဘူး။အဲ့ဒီလည်းတော့ထပ်ထပ်ထားလိုက်မယ်။မနက်ဖြန်မနက်ဟုတ်ကဲ့အန်ဒီဟိုနော်လည်းစိတ်ပြောင်းလဲလေးဖြစ်သွားအောင်လို့သူပြည်သူညီမျိုးခေါ်သွားပေးလိုက်မယ်လေ။ကျေးဇူးပါတင်ပါကျေးဇူးပါ။ဟာဟာအောက်ကျော်အန်ဒီဒီမနက်ဖြန်မနက်ကိုစစ်စစ်လာခေါ်မယ်နော်။ကျောင်းမဲ့ပြောင်းလို့ရဲ့ပိုင်းချက်မိပါလို့ခေါ်သွားပြီးပါတယ်။ကောင်းပါတယ်။ဒါဆိုကျွန်တော်လည်းပြန်လိုက်အောင်။ဟာမင်းလေကဟိုတကူကတော့ပါပါလား။ဟာဒီမစီရရဲ့ကျွန်တော်ဘွားခိုင်းတဲ့ကိစ္စလေးပါဆိုချင်တယ်။ကြောင်နဲ့တရားနဲ့တနေချင်းဟာဒီဘက်ကတော့ချမ်းသာတဲ့တနေချင်းခအောင်လေမင်းတို့လည်းကပြန်မိတ်ဆက်ပြီဒါကငါ့ရဲ့ခင်ဆုံးအချစ်ဆုံးတနေချင်းတော်ဝင်ကြီးရဲ့တွေ့ရတာဝမ်းသာပါတယ်ခင်ဗျာတို့ကတော့ချောင်းလိုက်ကြတာချောင်းလိုက်ဆက်ရအောင်သူငါ့ကိုတော်တော်နာကြည့်နေရပဲကွာမင်းညောင်ဖြစ်တယ်ဆိုတာ तू သိသွားတယ်မင်းကိုခွင့်လွန်မှာမဟုတ်ဘူးခုလိုဖြစ်ရတာ
阿比奥个么金乌所谓么？阿龙话我阿比奥级别嘞么好吧？他们第一批这个阿婆嘛，手也手得些。เดี๋ยวบ่เลยอ๋องาชินเน่ๆหลุนอยู่ว่ะอ่างาเนี่ยป้ายใส่หมู่เนี่ยที่ไอ้เป้เลอยู่อี้ตั้วเผ่มล่ะมิงก็พอไล่แกดูอ่ะมิงดีไอ้เป้ก็ยาวไม่ยาวอ่ะอืมต้องตึงแล้วก็ยาวมั้ยทีเนี่ยเปล่าอะไรสมมีตั้วยาวมั้ยเนี่ยมาอยู่ได้เหรอเนี่ยบ่รู้อยู่มาเลย อ๋อโน่เลสซองไปจินโน่โน่โน่บ่รู้เนี่ยดีไอ้เป้เลสซองไปมาอ๋อตู่งามูวีเล็กๆกูปะเสียสิอ๋อเมียมูวีปะจินน่ะเนี่ยว่าเมนจี้สิจินเนี่ยอ๋อดีวีดีแค่เนี่ยไปเลยเลยย่าล่ะเว้ยอ๋อเมียแหละกว่างาปะจินน่ะยกหินสักก็ไม่ถูกกูกว่าดุติยะเว้ยเจ้าของย้ายตาไอ้หลูอ่ะกว่ามวยเนี่ยฉิเล็ดแต่ไม่ป่าวดาแม้ตู้บ่ตู่อชงไม่ไปเว้ยเนี่ยยงกันนี่แหละเจ้าของย้ายตาปูปูดิไอ้หมูปูดิก็งาปะจินน่ะ พี่เอากว่ามึงนี่เนี่ยไงตั้งยังยืนอยู่ตัวบ้างมาพี่เอาหนี้เสียมาดูว่าอ๋อเนี่ยอะไรกว่าคู่เราเบย์บ้าเลยกว่าเนี่ยแหละน้องนี่จะมาอยู่บ่พี่เอาพี่เอาตั้งยังยืนอะไรติดต่อเราไม่ติดละขนาดเราเปลี่ยนเลยเช็ดเช็ดเลยเนาะน่าไป ยังเอาคุณลุงมาเต็มไปอย่างที่สุดจะมาอย่างทำไมหาแต่แต่ลองที่วิเชียร์บอกมาที่ลูกเดี๋ยวไปลูกอารมณ์แม่ลูกว่าเพราะว่าอยู่มีมังทุบยาอะไรตลอดไปอืมว่าอารมณ์ชีวิตเราเต็มไปจริงไม่ใช่เป็นเรื่องเพียงงานเต็มไปหมดตลอดฮัลโหล ที่แล้วหมอมาไปเชยลงเต็นท่าจะน่าฮะข้าวแม่ได้ไปรู้ยังล่ะฉันว่าน้องสิวลาเนี่ยใช่จังเลยโอ้ดิโอ้ดิอะไรแม่จะมาโน้ตด้วย ก็จริงสามีไปอาจารย์สกุลเลียเนี่ยที่ไอ้เบลล์เลยแล้วสองปีมีสิ่งนั้นสิ่งนั้นเนี่ยทำไมอะไรสิ่งนั้นล่ะอะไรเบลล์บ้ามเลยหน่อยไอ้เบลล์ล่ะดูที่เอามาชี้ดินเนี่ยพี่สิ่งที่พูดดูที่เอามาเก่งดีเท่าไหร่ล่ะอ๋อเอาเลยเท่าไหร่ เดี๋ยวมูวีเดียวเหรอที่พี่
တိတ်ချပြန်စဉ်းစားကြည့်လိုက်တော့ငါဘဝကသူ့ဘဝလောက်မဆိုးပါဘူးဒါရောမှသူကဘဝကိုရှုံးမပေးပဲပျော်ပျော်ရွှင်ရွှင်နဲ့တက်ရှင်ရက်တည်ရုန်းကန်နိုင်ခဲ့တာပဲအချိန်ချိန်လဲသွားရင်ပြန်ပြီးမမတ်ရက်တည်နေတာသူ့လိုပဲကြိုးစားရမှာပေါ့ငါပါတော်လေးရှိတယ်အားပေးကူညီရဲ့တငယ်ချင်းတွေရှိတယ်我把老兄背呀嘛先把事情你关了先吧都是你看我漂亮吗？走吧。
နေကြတာကျွန်တော်မကောင်းကြောင်းပြောနေရတော့ပေါ့မဟုတ်ပါဘူးခါကဒီဗီဒီယိုကလေးကြည့်ပြတော့တိုက်တွန်းအားပေးရတဲ့ကျေးဇူးတင်တယ်ဆိုတဲ့အကြောင်းပြောနေတာအဲ့ဒါဆိုကျွန်တော်ပြည့်ရဲ့ဖိုင်ကိုကြည့်ပြပါဦးဟုတ်ပါဒီဗီဒီယိုဖိုင်ကိုကြည့်ပြီးသားလို့လည်းကိုယ့်ကိုယ်ကိုယုံကြည်မှုရဲ့အပြည့်ဖြစ်သွားအဲ့ဒါဆိုရင်အဲ့ဒီယုံကြည်မှုတွေနဲ့ဒီကြိတ်ထောက်လေးကိုအသုံးပြုပြီးพอรีฮุเช่บัวนี่ซ้ําไล่ไปแล้วเนาะดีเจ้งท่องเลือกอต้องอยู่ไปแล้วเนาะล้างซิ้นแช่พี่บาล่ะคงบอกอ่ะแหละห่มตาเว้ยเนาะเอ้ยบาปรอติยีนเนี่ยแหละอะเมียจี้บ่มาซิ้นเจ๋งอูคิดบ่งาปี้ไหนเนาะมาเว้ยเมียจี้บ่ซิ้นมั้ยหนูมีจีบมันซีมีแล้วรู้ๆเปลี่ยนได้มั้ยเนี่ยมีจีบก็ซีมันเปลี่ยนได้อย่างเงี้ยทําไมเนาะหนูมาแลช่องไหนอยู่ตัวคงอะไรอายใช่มั้ยไอ้โดเนาะเนี่ยดีเจ้งท่องนี่ก็อต้องอยู่หนูแลช่องจิบาล่ะถูกป่ะเนาะเอ้ยหนูก็แลซีช่องจิอ่ะเนาะเนาะก็เลยชื่อเลยอ่ะมาลาดีป่ะล่ะงาตู่จูเอามั้ยลูกคินน่ะไอ้นี่อ๋อแต่ฉันน่ะตะคู่แล้วสิเด้โหปฐมตะคาขาวานี่โอไอแพดนี่แล้วส่งไปได้มั้ยล่ะพี่รอจ้ายดาวแล้วแล้วส่งไปเลยอะคู่แหละตูแล้วส่งตะคู่กูไปกูซีซินนี่น่ะนี่มาบ่ฮะงาแล้วข้าวอ้านาล่ะพี่ทีมุแหมะบ้าแม่แหละฮะตูนี่เนี่ยตู้เลี้ยซ่าเลยหนูเนี่ยเปล่าอะกูอ้าหล่าเลยหนูบอกเปลี่ยนดิโหนี่งาแม่ๆมีมั้ยเนาะเนี่ยตู้อ้าวอ้าวไม่กูจริงงาบาละอ้าวกูจริงอ่ะมาละครับดิเขาอ่ะไตตรงอ้าไปหนูเนี่ยกูหนูเมียจี้บอกมาลั้นชอบขึ้นตัวได้เลยตู้เนี่ยเสียดนาโยงจีอ้ากูหนูเนี่ยตู้สกาวน้าน่ะไม่รู้ล่ะฮะไปเปียวนี่มันไม่ดีต่อละไปตั๋วนะ
တော့ပုံနေတယ်အဲ့ဒါကတိုင်ခံတာเนาะจ่ายมีด้วยเลยอ้วนเปียดๆตั้วเลยดูมั้ยเนี่ยดิอพ่อโอ้งากัดเชื่อละอพ่อขึ้นลงมาเลยไอ้ด้วยเนี่ยหละมีด้วยงาติ๊ดๆๆปวดแล้วตัดโตเลยโอ้เดี๋ยวเราเล่นเบเยียร์ดิสิครับเดี๋ยวเราเล่นช่องอ่ะโอ้เอามาเล่นๆช่องแล้วไปทายาเลยมันหว่าเนี่ยฮะถ้าไม่รู้ကွာဒီကရန်စားရှိရဲ့ကောင်နဲ့သွားတိုးတာအဲ့ဘလို့မှရှောင်လို့မရတော့အဲ့ဒါ
တောင်မင်းကိုအဖွာပြောလာတော့။အရာများရင်လည်းကြည့်မယ်။ဟိုနားသွားလို့ပြ၊ဒီနားသွားလို့ကျတော့လူပိုက်ဖြစ်သွားတယ်။ဟယ်လို။ခေါင်းလား။ခင်ဖုံးပါ။ဟုတ်ပြီခင်ဖုံးပြော။ရှင်ဒီနေ့ဘယ်လိုလုပ်လိုက်တာလဲ။ပန်းညာကိုနောက်ကိုချိန်ပြီးရှင်ကဘာလို့မလာလဲ။ကျွန်တော်လာရဲဗျဟိုဒါပဲလေဟိုဘယ်လိုပြောမလဲဟိုကျွန်တော်ရဲ့ကိုရဲကိုရာကိစ္စတွေတခုကြောင့်ကျွန်တော်နောက်ကျသွားတာပါရှင်ကျမကိုရှင်းပြမနေနဲ့ရှင်ကြောင့်ကျမတငယ်ချင်းတော်တော်စိတ်ထိခိုက်သွားပြီရှင်ရှင်ရဲ့အားပေးမှုကြောင့်တက်ကြွနေတဲ့နော်ကရှင်ရဲ့ပြက်ကွက်မှုကြောင့်ပြန်ပြီးတင်ငယ်သွားပြီကျွန်တော်စိတ်မကောင်းပါဘူးဗျာကျွန်တော်နောက်စီကိုသွားပြီးတော့လည်းရှင်းပြလိုက်ပါตะมี้อ่ะปีนเนี่ยแหละอตอเว้ยแกนี่ตัวตังค์เงินนี่สิมาเจอจ้ะอ๋อฮะตะมี้เอาซ้ายให้อ๋อตะมี้ซ้ายมาเลยถ้าสุดทุกข์ต้องป่ะอ๋อนี่บ้านเนี่ยจริงๆเลยมาแล้วไม่ต้องตกป่ะน้องกูเชื่อมาถ่ายนี่ถ้าจม้าเนี่ยเล็ดถุยบัวไปนี่ဒီခွေးကမထိုင်နေရတဲ့ဆိုင်ဂျင်းတော်လေးနဲ့လမ်းလျှောက်ကြည့်နေအပူမကောင်းဘူးလားကျွန်တော်ခုနကပန်းချံကိုရောက်ခဲ့ပါလိမ့်မယ်ဟောဟာလားတော်ရကျွန်တော်ပြောတာကိုယုံပါကျွန်တော်တကယ်ရောက်ခဲ့တာပါကျွန်တော်ရောက်တာနည်းနည်းနောက်ကျသွားပါတယ်ခါပဲ။တော့ဒီဘဝမှာတဖြည်းဖြည်းနဲ့ရင့်ကျက်လာပါပြီ။ नो ဒုက္ခိတမို့လို့လူတွေကအလေးမထားကြတာအောင်လဲ။ नो အရေးထူလာပါပြီ။ नो ကျွန်တော်ဒုက္ခိတတရားကိုသတ်မှတ်တာမဟုတ်ဘူးလို့။ नो အချိန်ပေးပြီးကုသမယ်ဆိုလို့ရှိရင်နေသားအနေနဲ့ကြောပြနိုင်ပါချင်းဘေဘီကူတာရင်ပျောက်မယ်ဆိုတာသိပြီမယ်ဝေချင်းမမရှိရဝေမရှိတော့လဲဒီတိုင်းလေးပဲနေရုံပဲပေါ့တော့ဘာဖြစ်လို့အဲ့လောက်ဒီစိတ်တက်ကြနေရလဲတော့ဘာမှဖိနေမိလည်းမရှိတော့တော်နဲ့နေနေရတာ
တော့လည်းဒီကုသစိတ်တွေလုံးလုံးလောက်လောက်ပေးနိုင်မချမ်းသာမှုလည်းမရှိဘူး။ဟိုအတင်းထားစမ်းမှလို့လေကုကုကလည်းယုံကြည်မှုထားပါလို့ဒီဘဝနဲ့များဆုံးလွတ်ရအောင်ကျွန်တော်တို့စူးစမ်းကြတာကျွန်မလုံလာလျှောက်တာဆိုတော့ကားချောင်းဘယ်လောက်နားလဲကျွန်တော်စီပြောင်းမီပြောင်းတော့ကျွန်တော်သိပါတယ်ခင်ဗျာဟိုကားတော့ကျွန်တော်မင်းဘဝလည်းမောင်းနေပါတယ်အဲ့လောက်နေတော့ဒုဝက်ရှော့မှာအလုံးမရှိဘူးပါဟိုအူကျွန်တော်အတွက်အလုပ်တစ်ခုရမ်းလိုပါလေတော့ပါဘူးရဲ့ဟိုကျွန်တော်ကိုအလုပ်တစ်ခုလောက်တော့ကျွန်တော်ပြီးပါခင်ဗျာဟိုကျွန်တော်မသိတာတွေကိုလည်းစူးစမ်းပြီးတော့တင်ပါမယ်ဦးပါခန့်ချင်းလည်းကျွန်တော်လုပ်ပါမယ်ပါလေမင်းငွေလိုနေလို့လားဟိုအလုပ်ရလို့ရှိရင်တော့ငွေရမှာပါလေခင်ဗျာ။အာကျွန်တော်အားအားကြောင့်မလို့အလုပ်လုပ်ချင်တာပါ။မင်းစကားကိုကြိုက်သွားပြီကွာ။မင်းစကားကိုမင်းတီးပါစေနော်။ဟုတ်ကဲ့။ခိုင်းသမျှအလုပ်ကိုလည်းတိတိကျကျစူးစမ်းပါလားလိုက်လုပ်ပါ။မတွက်မကန့်နဲ့လုပ်ပါ။အဲ့ဒါဆိုရင်တော့ဘယ်ပြန်ပြန်လှုပ်ရှားစေလို့ရတယ်။ဟာ။ဘာသာလေးရဝေး။ကျေးဇူးတင်ပါတယ်ခင်ဗျာ။အန်ဒီနော်လေလေဂျဲနောက်လေးနဲ့တော်တော်ကိုအဆင်ပြေနေပြီဟိုစာအုပ်တို့အခွေတို့သူ့အတူထွက်ငားနိုင်နေပြီတာဟဲ့အခုလိုကြားတော့ဝမ်းသာပါတယ်အန်ဒီရဲ့ကဲတာထိုင်အောင်နော်အန်ဒီနော်ကိုခေါ်လိုက်အောင်မယ်ဟုတ်ကဲ့ခင်ဗျာနော်ရေးသမီးခေါင်းရောက်နေတယ်
ာဂိမ်းကစားနေလို့မကြားလိုက်တာရောက်တာကြာပြီလားအော်ခုနလေးတည်းရောက်တာဟိုဒီကြားထဲမလာဖြစ်တာလေဒီမှာလှုပ်လှုပ်နေတယ်ဟင်ဘလို့လှုပ်နေလဲဘာမှလှုပ်နေရလဲအော်ဝတ်ရှော့မှာပါမယ်အော်အဆိုဝတ်ရှော့မှာဆိုပြင်မှန်းပါဘောနော်အစားဝင်းတော့နည်းနည်းပြင်မှန်းတာပေါ့ဒါပေမဲ့ကျင့်သားရသွားတော့လည်းပြင်မှန်းတော့ပေါ့ဒီလောက်ကအလုပ်တော်ရင်တော်တယ်လို့ပြောအလုံးရသွားလို့နော်ဆီမလာပြုလို့ဆိုတော့ခေါင်းရင်တော့အလုံးမလုပ်ဘူးလားအော်အရင်တော့မလုပ်ဖြစ်ဘူးလို့ပြောရမှာပေါ့အခုတော့ကျွန်တော်မှရည်ရွယ်ချက်လေးတွေရှိလို့မလုပ်မဖြစ်လုပ်ရတာပါအော်နော်ဒီကောင်းရင်လားကောင်းပါလေအခုလိုမျိုးလှုပ်လှုပ်ရှားရှားလေးရှိတော့ပိုကောင်းတယ်ဒါမှလည်းใช่น้องมาป่าวนะแล้วชอบที่อ่ะแล้วชอบรู้ไม่ได้ด้วยน้องน้องจะเราตะคาเปียวกันน้องนะมีล่ะป่าวนะตะนี่จ๋าเองน้องดีโยกาเปี่ยวกูเปี่ยวอ่ะมั้ยสู้อ่ะยินดีทาบ่ป่ะเอาดีทาซะมาหน่อยငါလုပ်မင်းငါခိုင်းတဲ့အလုပ်ကိုချက်ချင်းမလုပ်ဘူးမင်းအလုပ်ဖြုတ်ပြီစီစီနဲ့ကြာတော့ပြောင်းမှာလားကောင်းကောင်းနေမှာဆောင်မှာလူကြီးရသိနေကြာတီးရုံနဲ့မကဘူးရဲ့ကျွန်တော်ကရာမာဖြစ်ခဲ့ပြီဟာအဲ့ဒါဆိုရင်တော့ခေါင်းမင်းတော့သိမလို့ဘူးအခြားလူတစ်ခုပြောင်းလို့ဖို့ကောင်းတယ်အာတခြားလူတခုရှာဖို့ဆိုတာချက်ချင်းမလွယ်ဘူးရဲ့ထားလိုက်ပါ तू ကလှုပ်ရှင်ကိုကလှုပ်တမားဆိုတော့ပြီးခံရမှာပေါ့ဟုတ်ကောမင်းဒီမှာမလုပ်မင်းမြင်နေတိုင်းပဲလေဒီမှာစပွဲလို့လုပ်မယ်မင်းရဲ့ရင်တကားပြောတော့ဝက်ရှော့မှာဆိုဟုတ်တယ်ကွာငါညီကင်းဝတ်ချက်မှလုပ်တယ်ညာဘက်ဒီမှာလုပ်လို့ဟာငါတော့မင်းကိုနားမလဲတော့ဘူးကွာငါငွေလုပ်နေတယ်လေကွာငါလုပ်တယ်ဒီလိုနေ့ညကိုခွဲပြီးလုပ်မှရမှာပေါ့ဟုတ်ရင်ငါလုပ်တော့နေတဲ့ကိစ္စကိုအမောတော့မပြောနဲ့အောင်နော်သူစိတ်မကောင်းဖြစ်မှာစိုးရယ်ပြေးပါဦးငါမပြောပါဘူးမင်းဒီနေ့အေးဆေးမလားငါနဲ့ကြမှာတူပြန်ဟောရတယ်ခင်ဗျာထဲเงินพี่เนี่ยมีอ่ะปะสันนี่ปู่ไปเนี่ยเหมือนกันอ่ะปู่ก็ปู่ไปบาเลยฉาเนี่ยเหมียวกว่าเนี่ยอลุ๊กนี่ก็2คู่3คู่ลงไปปะสันก็บาไปแล้วเต็มเมยฉาเนี่ยถ้าเราตะเกินจริงงั้นมาสันน่ะนี่ทุกคู่ชื่อโหลไอ้สันน่ะนี่ก็อกางเนี่ยพอโบก็แหละงาอลุ๊กลงมาก็ผิดมาเมนไอ้สันน่ะงาไม่ตีอ่ะหายไปเสร็จหมดทุกคู่โหลเว้ยပြောပါဘူးခါမင်းအချစ်အတွက်ပေးဆက်နေရလားမင်းဘာမှမဖြစ်ဘူးဆိုရတော့ငါသဘောပေါက်လိုက်ပြီရောနော်ဟာဒီမှာလဲတော့ဟဲ့ဒီကနေရအဲ့ကနေကမင်းပြောတာမမလေးနဲ့ချမ်းသာ
No bo a kaung pa ka ti tin pyan phit pho twa so yin. Nga ba bae pe sat ya pe sat ya. Pe sat ni au ma. ไปเรียกจอกตัวนี่เลยครับพี่อ๋อโอเวอร์เรซินเนี่ยอ่าเนาะมีอลุกก็บ้าปะไปแล้วปุ้ยมาบ้าเลยเดี๋ยวเราบ่พอเอ้พอมีเรียกเลยมานี่บ่พี่พอเอ้งาอลุกก็โอเวอร์เรซินอ่ะอืมเดี๋ยวไอ้เนาะช่อนี่ล่ะแม้อะกูทําไมซ้ําไปอีล่ะอ๋อซ้ําไม่ซ้ําล่ะฮะซ้ํามาซ้ําเลยพอแล้วเฉยๆเลยอ๋อไม่บ่กูอ่ะโอเวอร์เรซินเนาะดิอลุกก็จุ้ยได้เลยเหรอเปล่าอ๋อเอ้ๆๆโหอ๋อนี่น่ะดิพอแล้วไอ้เหรอเอ้แ
เมื่อดีมาเสร็จสิ้นนี่แหละส่วนเนาะอู้ตาเนี่ยเสร็จไปตะตะขึ้นนี่มาทีတော့ดูลูกกว่าอู้ต้องละจะจูไปได้มั้ยเป็นตะชะลูกก็เปียงลูกอะลูกมันไม่ลูกกว่าเนี่ยอู้เฮ้จนเราอลุไม่ทุบกว่าเนี่ยโหอู้ชื่อมาเหรออู้เนี่ยนอกกว่ามาเหรอจนเราซ้ําอู้จนเราโหเล็ดต้องไม่เปลี่ยนมาอู้เลยจนเราก็รีบไปว่าเลยเนาะอู้นี่เนี่ยเปียงอ่ะเองเป็นตะชะลูกก็เปียงลูกดาไม่ตั่วผู้ก้าวมั้ยอู้ทีเนี่ยโหอะลูกก็อย่าบ่จําไ
ဦးလင်းရင်လက်တလို့မင်းပေါ်တော့နှိမ့်ဆက်နေအောင်မှာရပါရဲ့ဦးကျွန်တော်ဈေးခံနိုင်ပါတယ်ကျွန်တော်အခုလိုအလုပ်ပြန်ပေးတာကိုပဲကျေးဇူးတင်ပါတယ်ဈေးကျင်တဲ့ဆိုလည်းပြီးတာပါပဲကွာကြက်ကဲတော့ဘယ်လိုဆက်ရသွားလို့လဲကဲဦးဒီမှာညာဘင်းလေးကျွန်တော်စပွဲတော့ဝင်လို့ရပါခင်ဗျာ။ဟုတ်ကဲ့မင်းနဲ့စကားပြောစရာရှိတယ်ကွာ။ဟိုတစ်ချက်လောက်အားရထွက်လာကြပါလား။ဦးကားမှာပဲစောင့်။
ရောက်ပါတယ်မင်းတော့ဥတော်တော်နားလေရခက်နေပြီမင်းကဒီမှာလို့တခုရှိနေရတာ ਨੇ ဘာဖြစ်လို့ဥစီမှာအထိုးကြိတ်ခံပြီးလာလို့နေရကျွန်တော်အတွက်နောက်ထပ်လို့တခုထည့်ရမယ်ဆိုရင်တော့မှကျွန်တော်လုပ်ချင်ပါသေးတယ်ဟေးမင်းကဘာဖြစ်လို့အလုပ်ကိုလောဘကြီးနဲ့လုပ်ချင်ရတာလဲပါတယ်မင်းမှာရည်ရွယ်ချက်တခုရှိနေမှာအဲအိမ်အောင်ပြုတော့မှာမဟုတ်ပါဘူးခင်ဗျဘာဖြစ်ပါလဲကွာဘာလို့ငွေကိုလိုကြီးရှာနေကျွန်တော်ဘဝမှာမတော်မှမေးလို့မရဘူးအဖြစ်အတွက်ตีตัวแล้วตีตัวราแต่ตรงมากูซู้บาดิเปี้ยฉ่ําเปียนผิดฉินในลูกเดียวก็อกูซื้อยังไม่ทันมีซ้อมบัวเนี่ยตัวเนี่ยเหม่อลิ้นเจ็ดที่อาหารโลเป็ดซี้ตัวไปอ่ะมาขึ้นมาพี่อ่ะดีกว่าตัวอกูโหลမျိုးนิ่นน่ะตัวอ๋อเจนโยยีเกราไม่ถูกเลยฉันก็ไม่ยอมกันไม่กินน่ะครับนั่นน่ะตัวเนี่ยฉินเนี่ยแหละခွဲစိတ်ကူတာလိုက်ရင်ပျောက်ကင်းနိုင်တယ်ဆိုတာကျွန်တော်သိရတော့ကျွန်တော်သူ့ကိုတာဝန်ယူပြီးတော့ခွဲစိတ်ကူတာပေးခြင်းပါဟိုသူ့မှာမိဘတွေကလည်းမရှိတော့ပါဘူးသူကအတော်နဲ့နေရတာပါအတော်ကလည်းအဲ့ဒီခွဲစိတ်ကူတာမစရိတ်တွေကိုမတတ်နိုင်ဘူးလေအဲ့ဒါကြောင့်ကျွန်တော်အခုရဲ့အလုပ်တွေအများကြီးလုပ်ပြီးတော့ပတ်စံလေးရှာနေရပါအဲ့ဒီခွဲစိတ်ကူတာမှာဈေးတော်တော်ကြီးတယ်မင်းရတဲ့လောကကနေသူ့ကိုအချင်းတော်တော်ယူရမှာသူပြောသလိုအချိန်ယူရမယ်ဆိုတာမှန်နေမယ်တနေ့နေ့ကြာရင်တော့အဲပတ်စံတွေကပြည့်လာပါတော့တနေ့နေ့မဟုတ်ပါဘူးကွာဒီညပဲပြည့်တော့ဗျာဘုသူငယ်ချင်းတယောက်ကရုပ်ခွဲစီဆရာဝန်မင်းကိုသူနဲ့မေးဆက်ပြီးစေကူသားတွေခုံကြစီအားလုံးကိုလည်းဥပက်တာဝန်ယူပြီးစိုက်ထုတ်ပေးအဲ့ဒါကမင်းရဲ့တာဝန်သိတဲ့စိတ်တက်ကျေးဇူးတင်ပါတယ်ဦးရဲ့ဖားနေအများကြီးတာပါတယ်။ဘုံတော်တည်ရင်လည်းအယောင်မှတ်တာပါ။ဒါနဲ့ဒီနေ့ရပ်နေတဲ့ကောင်းလေးအောင်လိုက်ကောင်းမလေးစိတ်ကိုလိုက်ပို့ပေးတာ။ဘာလို့ဘယ်လိုတွေ့လဲ။ဟာကျွန်တော်လည်းမမှန်ပြီတော့။ဆားလိုက်ပါတော့ပါ။ဒီလုံးချက်ချင်ပါဒီကိစ္စအတွက်တော့ကောင်းရည်တန်ဆာလိုက်။ဆက်ပြန်ဆက်ပြီးဖွင့်ပြလို့ရတယ်။ဟုတ်ကဲ့။ဒီနေ့ကတော့ကျနော်ငါဘာလို့လုံနေလို့လဲဒီလိုလုံးသမားကောင်တယောက်ကိုတော့ဒီပတ်စံလေးပေးစရာလိုပါဘူးဗျာအခုလုံးသမားတွေအားလုံးကဖေ့ကုန်ပြောကုန်ကြပြောပြောကွာ तू ကငါ့လုံးသမား तू ကိုကြီးလို့လာတောင်းနေငါပြန်ပေးလိုက်တယ်ဘာဖြစ်လဲကွာဟာအဖေအဖေအချောင်းပြတ်တဲ့နေရာမခံလို့မုန်းပဲကျွန်တော်တို့တားရင်းကိုတော့မှအလုပ်လုံးမှဖေ့ပတ်စံပေးတာအခုလို့သွေးမတော်သားမဆက်တဲ့လူတယောက်ကိုဖေ့ပတ်စံလေးပေါ်ဝါပြီးပေးစရာအကြောင်းမရှိဘူးဗျခေါင်းကသွေးမတော်သားမဆက်ပေမဲ့ငါနဲ့စိတ်တက်ချင်းဟတ်တယ်တထက်ထဲကြခေါင်းကစိုးခဲ့တယ်တေးခဲ့သူ့ဘာသူပြန်ပြင်းတယ်ပြီးတော့ तू လုတ်ခဲ့တဲ့သူ့အပြစ်တွေကို तू ဝေခံခဲ့ပြီးတဲ့နောက် तू မအောင်လဲ तू တာဝန်ယူခဲ့တယ်ကွာအဲ့ဒါလူပိတ္တတဲ့လူတယောက်မှရှိရတဲ့စိတ်ဓာတ်ပဲအဲ့လိုစိတ်ဓာတ်မျိုးကိုမင်းလည်းအတူယူရမယ်အဲ့လိုစိတ်ဓာတ်ရှိတဲ့လူတယောက်ကိုမင်းလေးကိုလေးစားအာဗျာဟိုရလေအဲ့ဒါရသိပ်များပါဗျာဟုတ်ပါဗျာအဖေပြောသလိုပဲဒီကောင်းကိုရှင်းမြောက်ခြင်းနဲ့ဆိုလို့ချင်းတော်ရုံတောင်တော်ယူပါဖေဟာကဲအဖေပေးတဲ့ငွေကို तू ဘယ်လိုပြန်ဆက်မလဲဒီကောင်းကတော့မှဆက်မှာမဟုတ်ဘူးသူမှအဲ့လိုတာဝန်မဲတဲ့အတွင်းမျိုးမရှိဘူးလို့ငါယုံတယ်ကွာ။ तू ပြန်ဆက်မယ်ဆိုတဲ့ဂရီကိုလည်းငါယုံတယ်ကွာ။ပြေးလိုက်တယ်ကွာ။ဘာဖြစ်လဲကွာ။အဖေ
ไอ้ของบ้ากองนั้นจะไปตีล่ะตีดิตีดิดีงวยเลยง้าสีอยู่ล่ะแล้วไม่ตามซ้อนผิดเนี่ยหลูเดียวกุญีโบด้วยง้าสีอ่ะอยู่ล่ะกว่าง้าตีล่ะบ่ไม่ตามซ้อนผิดเนี่ยหลูเดียวဟုတ်တယ်ဖေရတူကူညီနေတာမဟုတ်ဘူးဖေရသူ့အပြစ်ကိုသူဖာထင်းနေတာအဲ့ဒီကောင်မလေးအခုလိုဖြစ်သွားတာသူ့ကြောင့်ဖြစ်တာဒီကိစ္စလည်းမင်းကဘယ်လိုသိလဲဖေရငါမင်းနဲ့လေမင်းဘယ်လိုသိတာလဲဒီကောင်နဲ့ကျွန်တော်ရအစရရံပဲလေဒီကောင်မလေးအခုလိုဒုက္ခတာဖြစ်သွားတယ်ဆိုတာကျွန်တော်မျက်စိရှင်းအောင်ကျော်ပါဗျာ။ဒီကောင်ဖိငွေတွေကိုဘယ်တော့မှဆက်နိုင်မှာလဲမဟုတ်။ဘယ်တော့မှလည်းဆက်မှာမဟုတ်။ဒီငွေတွေကိုရေစက်တာချလိုက်ပါ။တော့ပြည့်ပြည့်စုံစုံခွဲဆက်နေဖို့အတွက်ကျွန်တော်အားလုံးပြည့်စုံနေပါမေမဘဘုတ်ပြောကျွန်တော်အားလုံးကြွတ်ပြီးသားပါခွဲစိတ်ပြီးတော့တလန်တာနားလို့ဖြစ်ပါတယ်ကျွန်တော်ဒီကိစ္စရအဲ့ဒီတော်လေးပါသားရအဲ့ဒီရသူရှိပါပြည့်နေရတယ်ဆိုပေမဲ့ဒီကိစ္စကြောင့်အတီးဒါတွေပြောနေပါလေတော့အတီးကျွန်တော်အားလုံးစီစဉ်ပေးပါပြီ။ဟိုအတီးဘက်ကလည်းခွဲစိတ်ဖို့အတွက်အတီးတဘောတူနေတယ ခုလိုညင်းလိမ့်မယ်လို့ကျွန်တော်လုံးဝမျှော်လင့်မထားခဲ့ဘူးနော်ကျွန်တော်တော့အတွက်ကြိုးစားခဲ့တာပါကျွန်တော်ချစ်သူအတွက်ကြိုးစားခဲ့တာဟုတ်တယ်လူကခေါင်းနဲ့ပေါ်နေတဲ့ချစ်သူတွေမှမဟုတ်တာနော်ဘာလို့ဖြစ်လဲဘာဖြစ်နေလဲကင်းတို့ရဲ့ပထမအဆုံးတော့ကျွန်တော်ရဲ့စေတာလေးကိုလေးလေးရှုအခုတော့ကျွန်တော်ရဲ့အခြေတူကိုတန်ရရှိနေတာဟုတ်ရဲ့ဟုတ်ရဲ့ဘဝနဲ့ဟုတ်ရဲ့ဘဝဘဝမထိုက်တာဆုံးခွဲစိတ်ပူတာလေလူကောင်းတယောက်တည်းဖြစ်သွားနိုင်တယ်လို့ပြောပြီး
都给他不要找他的。这得吃多少嘞？这钱钱债，还那多。哎，老妈妈的家债，我都谁顾别个啦？都话我谁顾别个啦？是不？叫那条看啥家的铁工嘛？喏，喏，俺老弟也追么扛嘛？ကျွန်တော်ကကျွန်တော်ချစ်သူပေါ့အခုလိုစေးနာထားခွင့်နေတာမရှိတော့ဘူးလေကျွန်တော်ကတော့အခုမှချစ်တာမဟုတ်ပါဘူးစာတွေ့ကလေးကချစ်ခဲ့ရတာပါခါဘာမှတမ်းစမ်းဘာရောက်မှာပဲတွေ့ရတယ်ခါနောက်တနာနေရနေမှာပါတော့ဒီအချိန်လေးရောက်မှာကျွန်တော်တွေ့လို့ရမှာဟုတ်ပါဘူး။တော့ပြေးလမ်းပေါ်မှာပြေးနေတယ်ဟုတ်လား။အဲ့ဒီအချိန်လုံးလေးဟာတော့ကျွန်တော်ချစ်ခဲ့ရတာပါ။တော့ကျွန်တော်တခါပြောဖို့ပါတယ်။တော့အတင်းထားစမ်းပါလို့တနည်းနည်းကြရင်တော့အကောင်းပကတိတိုင်ပြန်ဖြစ်ကုန်ဖြစ်ရမယ်ကျွန်တော်ရဲ့စေနာတွေမငင်းလိုက်ပါနဲ့တော့ကျွန်တော်ရဲ့စေနာတွေကိုတော့အတိမှန်ပြုတ်ရယ်ဆိုရင်ကျွန်တော်ရဲ့အချစ်တွေတော့လက်ခံရယ်ဆိုရင်တော့ဘုံမှာထားတဲ့စေနာတွေကိုအော်ဟုတ်တယ်ဆိုင်ကဝင်ရလို့ရှိသေးတယ်အဲ့ဆိုရင်တော့တော့လေဘူးချုံနေဘူးဟိုတော့ရင်ဒီမှာ
ta tua xe xin tua lý, ô anh lúc đi mà xin gì làm gì? Không phải đấy không ấy, tua xe xin tua mà, đi nhà khen con đi mà sao mới ấy bị lại mình đi? À, ok, anh sẽ chuẩn bị cho anh bảo này. Ê, nào, tua mình nào. Ta, đi với mày đó. เดี๋ยวซะมาหมดเดี๋ยวพี่ครับเดี๋ยวแล้วก็ว่าแทบไม่เห็นเลยล่ะมาหมดเว้ยกูลองกงอ๋อไม่รู้เลยกว่าหลุนาซะรอโหด่าเล่ไม่ซ้าจริงจะจ่าเลยเปียงซ่าเลยอย่างว่ากูตัวอย่างอะไรฟะอ๋อแม่เมียอ่ะเนี่ยนี่จะมาอ่ะพ่อจะตะด่ามาบินตะด่ามาตะค้ามาอะไรอุทิศให้หนูพาไปดูป่ะกูเสียงเนี่ยไม่รู้เลยมีเนี่ยไปรู้ปัดแต่ติอ๋อดูแล้วซะ ตาเห็นเชียร์กำมาดิอ๋อเชียร์เนาะเชียร์นาเว้ยเอ้ตะคู่รอชื่อเลยเนาะเมียเผีมีเลยอาจารย์จ้างกูรอพ่อมาตองชื่อท่านเนี่ยกำมาเนี่ยประมาณนี้ตาเห็นเนี่ยมาลงตาได้ป่ะดิอ่านั่งนี่ซะเนี่ยอพ่อเอ๋ดิมาตูเสี้ยงมาซื้อน่ะเนี่ยพ่อสิก็ไม่อยากเอาขอลาไปมาเนาะอพ่จะบ่ดูมาบ่าแล้วดอกดิพ่อมายูเตือนแล้วมายูเตือนแล้วมีตัวอย่างเอ๊ะว่ากวนได้ป่ะมันแล้วจ้ะบ่ อ๋อดีมาดอดีมาอ๋อดีกระเดียวมันเนาะอาการยังว่าอ๋อเขาไม่ใช่เสียงมาสิมาดีที่ตัวยังไม่มีมาสิมาอ๋อเดี๋ยวลองดูนี่ไม่สบายเลยสิมาเสียงมาหนูว่าไม่ใช่เสียงมาสิมาเอ้า
ဟိုဘာလို့ဆီယောင်ကဆင်းသွားတာလဲလူရဲ့ဟမ်ကျမရှင်းကိုစောင့်နေတာကျမရှင်းရဲ့ဟန်ဆောင်မှုတွေအားလုံးတော်လိုက်ပါတော့နော်ဟိုမှာရှင်းပေးထားတဲ့ပစ္စည်းတွေအားလုံးယူပြီးကျမရှင်းကထွက်သွားလိုက်ပါဟာတော့ဘာလို့ပြောနေရလဲဟိုဘာမှနားမလည်နိုင်တော့ဘူးနော်ရဲ့နော်ရှင်းကျမနာမည်ကိုမခေါ်နဲ့ကျမအခုလိုဘဝမျိုးရောက်တာရှင်းကြမယ်နော်ဒါအကြောင်းရင်းတိုက်စီလို့ဖြစ်သွားတာပါဒီလိုဖြစ်လာဘူးဘာမှမကြောက်ချင်ဘူးရှင်းရဲ့ဖြီးလုံးဖြန်းလုံးနေလဲတော်လိုက်ပါတော့ရှင်းဒီလိုဖြင်းချန်ထားတဲ့ဆိုပေးလိုက်ရှင်းမရောပါ့ပဲလေနော်ဘုကံဘုတ်တော့ကိုဆုံးပြတ်ထားပြီးသားပါနော်ဘာလဲရှင်ရင်ဝင်လဲရောက်တော့မှဝန်ခံမလို့လားဟုတ်လားရှင်ကကျမကိုအပိုင်ချုပ်ပြီးမှခြံခတ်ပြီးမှရိုက်တက်ဖို့တည်းစီတာလားဟမ်ရှင်ကတော့အခုချက်ချင်းကျမရပ်ပါတော့ရှင်ကတော့ပြောင်းနေတယ်ဘာသာဒီတက်မကအဖြစ်တွေပေးခြင်းရတယ်ကို့အဖြစ်ပေးလိုက်တော့နားကိုမတာပါနဲ့ဆိုရင်ကို့ထိုင်တာပါတော့ကို့ရဲချစ်တယ်နော်ချစ်တယ်ဘီတော့သူ့ရုပ်တည်းဘီခွဲဆက်လိုက်ပါတော့ရဲ့နော်ရှင်မယိုးသားရဲ့စိတ်တော်နဲ့အကူညီပေးအောင်ကျွန်တော်လက်မခံနိုင်ဘူးကျွန်မတိုင်းနဲ့ကျွန်မကျွန်မဝင်းကြီးတော့လာခံလိုက်မယ်ကျွန်မထားလိုက်ကျွန်တော်ကอ๋อเอ๊ะใช่ฉันเอาอลุกโหยောက်ได้เลยกูไอ้มาชื่อเลยสุดแล้วฉันเอาไอ้โหไล่ลาไปอ่ะอืมไม่ใช่ชื่อเลยกว่าฮะนั่นแหละโหซื้อไว้ซะอ๋ออเซียนเนี่ยหนูอ่ะไม่ค่อยผิดหรอกนะอ่ะกูซื้ออยู่ได้ประสันนี่ฉันเอาแกชามาอัดทาเลยบาเลยกูทําแม่เลยกูซีซั่นไล่ได้ด้วยประสันมันเลยย่อลงมาครับกูฉันเอาพี่มาเลยกูซะบาพี่หนูไม่ค่อยผิดอ่ะသူအခုလိုဖြစ်သွားခဲ့ရတာကျွန်တော်ကြောင့်ဆိုတာကိုသိသွားပြီကျွန်တော်အထင်လွဲသွားတာပေါ့ဟင်းစောစီပုံလည်းမပြောခဲ့ဘူးလားသူကျွန်တော်ခွင့်မလွတ်မှာဆိုတော့ကျွန်တော်မပြောပြခဲ့မိတာပါသူနေကောင်းသွားတဲ့အခါကျမှပဲသူ့ကိုပုံဝင်နေလင်းပြောပြပြီးတော့ကျွန်တော်တောင်းမှန်မလိုပါဘူးဒီကိစ္စကသူကဘယ်လိုသိသွားတာအဲ့ဒါတော့ကျွန်တော်လည်းမပြောတတ်ပါဘူးရဲ့ဒါမဲ့ဒါတွေအားလုံးဟာအမှန်တရားတွေပါဘူးကျွန်တော်ဆိုးခဲ့တေခဲ့မိုက်ခဲ့တာတွေအတွက်ကျွန်တော်ပြန်ပြီးတော့ခံရတာပါအော်ဦးဒီနေ့တော့ကျွန်တော်ခွင့်တည်ရလောက်ပေးပါဦးရဲ့နောက်နေ့ကျမှပဲကျွန်တော်လောက်ဝင်လာခဲ့ပါမယ်ခင်ဗျာရပါပြီရကျွန်တော်ခွင့်ပြုပါအေးသမီးလေရှင်โอ้ဝယ်ခွင့်ပြပါလားအော်ဟုတ်ကဲ့ဝယ်ပါရှင်သမီးကနော်ဝင်းကြီးနော်ဟုတ်ကဲ့ဘ
ဘာကိစ္စရှိလို့လဲရှင်တမီးကိုစကားနည်းနည်းပြောစရာရှိလို့ဥလာခဲ့တာပါဦးကခေါင်းရဲ့အလုပ်ရှင်ပါတမီးနဲ့သူနာမပတ်သက်တော့ကြာပါပြီ။အဲ့လိုလည်းမဟုတ်ပါဘူးတမီးရဲ့။တမီးလေးအမှန်တရားကြီးသိဖို့အတွက်ဦးပြောပြချင်လို့လာခဲ့တာပါ။တမီးလေးစိတ်ကူတာဖို့အတွက်ငွေတွေကိုလည်းဦးကပဲကြိုးပြီးတော့ထုတ်ပေးခဲ့တာ။တမီးတို့ရည်ရွယ်ပြီးတော့ခေါင်းကလည်းပိုင်ပါဆိုရင်ဦးလည်းလုံးဝမလုပ်လုပ်တဲ့ညနေပိုင်းပါဆိုရင်ဒီရဆိုင်မှာလုပ်လို့။ဘာဖြစ်လို့အဲ့လောက်ထိစူးစမ်းပြီးလုပ်လို့ရတယ်လဲ။ว่ามีจริงๆแต่ข้าวอ่ะตะมี้เนี่ยตื่นเช้าไปเปลี่ยนแปลงทําไมเนี่ยตัวตะมี้ก็แท้งฉันท้าเลยสุดแล้วตะมี้ก็ไม่ยอมท้าเลยตะมี้เนี่ยผิดอย่างอ่ะข้าวปาแกดูผู้เยตาช้าเลยป่ะข้าวอ่ะโอเคข้าวหวานตาข้าวง่ามาตั้งนี่ผึ่งเปล่าเลยสมชื่อซ้องโหที่กันมาสู้ก็เลยไปถึงจาครับตะเกด้านจ่ายซ้องมาตู้ใหญ่จ้ะตู้ใหญ่จ้ะตู้มาได้ยกพี่รอตะมี้ขึ้นแล้วตะมี้อยู่ดุขะยอกลุกพี่มายอซะตะบงนี้ลุกได้สู้ไอ้นี่ก็อู้เว้ยพี่ดาวินเมฆเกเนอุเยตาด้วยดาวินนี่ดาวินเจเกเนข้าวผู้แม่นี่ทุบไปนะข้าวก็ตัวเยอมาด้วยเปลี่ยนใจแก่ไปแม้อุเยตาก็กูเฉยทีไม่ตื่นแน่นี่ต่อมาอกูอุลาเกล่ะดาวินเมฆเดอุเยตาแล้วก็ตองมาจินาเยตะมี้บ่อมาเสยิ้นเสนามันเนกูหนีเกเดข้าวอถวยมะล้วยบ่เยอุลาเปาะปะแกตะมี้โอ้ขึ้นอยู่ว่ะThank you.
ော့ပါခ